ดูแล้วทุกฝั่งนี่บ่รู้ท่าเลยตุ้ยเนี่ยลูกนี่บ่รู้ท่าเลยอ้าลงเนี่ยตีเนี่ยดีอาอีอ่ะดีโลอีโหจนเราเนี่ยชิมจนเราวนชิมลงเนี่ยแต่มีตาอยู่เกษาเนาะเออไอ้เสียบอ่ะไอ้เสียบอ่ะเตียวเนี่ยเตียวจ๋าเลยอ่ะจ๋าเนี่ยมาชื่อสีกันนี่บ่เนี่ยเราว่าสีกันนี่ไล่น่ะอ๋อดีมีเดียดิบักก็เลยสีกันนี่ไล่น่ะพี่แล้วเราก็ไม่เข้าเลยมีเดียเราก็เลยดูว่าเดมีเดียตัวเล็กเราดูว่าดาวสีกันนี่เนี่ยหนีจ้าไ
ပါပစ်တယ်ပါပစ်ပြီးကျွန်တော်လည်းအဲ့တော့မအားလို့မပါပစ်တော့ပြန်ပါပစ်လို့လည်းအခုဒီတစ်ပတ်ကျပြန်ပါပစ်တာပေါ့နော်အဲ့ကြောင့်ဒီနေ့စလူတွေဟာလေးလိုက်လာကောင်းပါ तू ကခေါ်တယ်ပိုးကြီးကကျွန်တော်ပြောတယ်ပေါ့နော်ကျွန်တော်လည်းအဲ့ဟိုကိုဘကိုတိုင်ပတ်နေရတယ်မလိုက်ဖြစ်တာဒါအခုတော့ဒီတစ်ခါတော့အဲလိုက်တယ်ပေါ့နော်ဒါကောင်းပါဒီလိုလေးတပတ်တလားတစ်ခါလေးလူရတာကောင်းတော့သူဒီဒီ group လေးရဲ့ဟိုစီကံလေးကတော့ဟိုကိုလူချင်းတဲ့နေရာလေးကိုမဲလေးနှိုက်ပြီးတော့ဟိုဖြစ်ကြပါဘာဒါတကယ်လူဝန်းနေတဲ့နေရာလေးလူရတော့ကောင်းပါတယ်ကျွန်တော်ဆရာလေးပဲဖြစ်ဖြစ်ဖုန်းကြီးပဲဖြစ်လူအောင်ပါလေနော် New Year ကတော့လောလောဆယ်ကျွန်တော်ဈေးရောက်ပါအောင်စီကျွန်တော်ဟင်းမဲ့ချက်ပါဘောနော်အနစ်ကုန်ပြီးရင်တော့ကားကြီးပြန်ရရင်တော့ကောင်းမယ်အဲကျွန်တော်တို့ကားရိုက်ဖို့ပြောထားလေးရှိတယ်အဲ့ဒါတော့မသေးကြဘူးဖြစ်နေအဲ့လိုအဲ့လိုဖြစ်နေတော့ပြန်ရရတော့ကောင်းမယ်ဗျပြန်လစ်ပါတယ်ဗျအများဆုံးအများဆုံးလေးပျောက်သွားမှာပါအဓိကတော့နော်ဒီအဲကားမြဲရတာတစ်နှစ်လောက်ရှိပြီဆိုတော့ရိုက်ချင်ပြီမင်းမြတ်ကိစ္စတော့ဒါကျွန်တော်အေးဆေးလဲဖြစ်နေပါပြီနော်ကျွန်တော်လည်းအများကြီးဟိုပါဖြစ်တော့မင်းရဲ့လည်းကျွန်တော်နေရတော့ဟိုနေတိုင်းတွေ့နေရတော့အားပေးစကားကိုလည်းအဲတွေ့နေတော့ပြောပြတာပေါ့ဒီကနေတော့မပြောတော့ပါလူကတယောက်တယောက်ပေါင်းချင်းတည်တာလေသူလည်းသူ့ fan တွေပေါ့ဘလို့ထားလဲတွေ့တဲ့လူတွေပေါ့ဘလို့ထားလဲအားလုံးလည်းတည်နေတာပဲနောက်ပြီးကြတရားကြီးကဒီလိုကြီးဟိုကျွန်တော်တို့နဲ့ရှင်းကျွန်တော်ဝင်ရှင်းလို့မရတော့မိသားစုကိစ္စလीเนาะအဲ့တော့ AC ပါဟို AC ဖြစ်ပါတယ်မခံရပါဘူးကျွန်တော်တို့ကကျွန်တော်ပြောနေတာပြောလှုပ်ရှားလှုပ်နေ AC ပဲဟုတ်ကဲ့ကျွန်တော်တို့ကမခံရဘူးဟုတ်တယောက်နဲ့တယောက်ဂျားလေးကဂျားထဲမှာရှိတဲ့စီကန်းလေးပေါ့ဗျာကျွန်တော်တို့ကလည်းစီကန်းလေးလိုက်တာဟောဒီဒီမီဒီယာတွေဘက်ကလည်းစီကန်းလေးလိုက်တာပြီးတော့တို့တော့မဟုတ်လေမီဒီယာကျွန်တော်တို့တော့လိုအပ်တယ်မီဒီယာတော်လည်းကျွန်တော်တို့လိုအပ်တာပေါ့စီကန်းလေးနဲ့နေကြမယ်ဆိုတော့တိတ်ကောင်းတော့ကျွန်တော်တခါကြုံမှုတယ်မေ့ဝါးပြရလဲမသိကျွန်တော်အဲ့ဒီယုံဒီလိုက်သွားကျွန်တော်ကတော့ကျွန်တော်ပြောတာတမျိုးရေးလိုက်တာတမျိုးပေါ့နော်အဲ့ဒါမျိုးကြအမှန်တည်းဒါစီကန်းမရှိတာပေါ့အဲ့လိုရမလို့မလို့တင်ကျွန်တော်ကဘယ်သူမှမမှတ်မိတော့ဟိုကဒီလူတွေအများပြန်တွေ့နေအောင်ပါလीဟုတ်တယ်မလားဘာလို့ပါလဲနော်ကိုရေးရတာလေးဟိုဖြစ်ဖို့ထားထူးတော့ထားပါဘောထားလေးထားပြေးကြပါဘောစီးပွားရေးကတော့အဲ့ဒီဈေးလေးရောင်းပေါ့နော်အေးလူမွေးရဒီမှာအခုအလူတွေလှုပ်လှုပ်ဆက်လှုပ်ဖြစ်ဦးမှာပါပြီးတော့ကားလည်းအရင်ရိုက်ချင်နေပြီအဲနောက်ကြီးကကျွန်တော်ဟိုပထမကိုဝင်ကမစ်ကဲရဖြစ်သွားတာဟိုဒါအခုပြန်ယူမယ်ဟို2021ဒါတော့ကျွန်တော်တို့ဒါဟိုဒီလောကသားတယောက်အနေနဲ့ပေါ့နော်ကျွန်တော်လှုပ်ပေးတင်တာလှုပ်ပေးရမှာပေါ့ဟုတ်ဒီ case အဲ့ဒါဟုတ်ပြောင်းလဲမယ်ထင်လို့ကျွန်တော်လည်းအားပေးတာပေါ့နော်ပြောင်းလဲတော့မှာပါကျွန်တော်ဘလို့ပြောင်းလဲမယ်လားမသိတာပြောင်းလဲမယ်ထင်လို့ကျွန်တော်လည်းဒါအဲလာပြီးတော့ဝင်ရင်ညာတာပေါ့နော်ဟုတ်ကျွန်တော်ကလူပညာတရုတ်ပဲဆောင်တတ်တာအမှန်တိုင်းပြောရင်ကျွန်တော်ကြံလာတော့တိတ်နားမလဲဘူးပေါ့နော်တေးကြရပြကျွန်တော်လည်းဟိုကျွန်တော်မျိုးစီလီကန်လေးနဲ့အလုပ်လုပ်ရင်ဘာမှမလိုပါဘူးကြံလာလည်းမလိုဘူးဟုတ်တယ်မလားဒီတိုင်းလေးပဲကောင်းမယ်နဲ့တူတယ်ကောင်းမယ်ထင်လို့ကျွန်တော်လည်းလာပြီးတော့လက်မှတ်ထိုးပြတယ်ကျွန်တော်တို့အစည်းအဝေးကိုလာခဲ့တယ်ကျွန်တော်တုံတုံကိစ္စဆိုကျွန်တော်တိတ်မလာဘူးပေါ့နော်ဒါတကယ်လူအပ်မယ်ထင်လို့ကျွန်တော်လည်းလာပြီးလူကျွန်တော်လူပညာလောကသားတယောက်နဲ့လာပြီးဝင်ရတာဟုတ်ကျေးဇူးများကြီးတင်ပါတယ်လို့ကျွန်တော်လည်းကြိုးစားနေပါမယ်ကျွန်တော်အားပေးကြပါလို့ဟုတ်ကျေးဇူးပါ